channel ni ko like subscribe lu mhm ba ne no alawe mingla ba khmya talan pinya yi mobile application ma chu su ba de chano name bji yu ba ba khmya di ni chano tin ja pi ma do achi kan bji yi swae ni line tong kala chaung ko pyo pya pi ma phit ba de chano ne atu like ba ji chi wi yan phit kho ba de aku chano yi si phin te yaung de anu yin le tin yan ho let twi yi swae pya me da sout tan ne ยีซีเนี่ยลีเจมุถ้านอกตะซะเลิกเลยสอถ้าซิยินยานี่นุล่ะยินยานี่นุ ดีมานอกตะซะตะนอกซ้อม9ดง
ကျွန်တော်တို့ကရှင်းရတယ်နုလာတာဟုတ်တစ်ဆင့်ချင်းတစ်ဆင့်ချင်းနောက်ဆုံးနိုင်တုံးဒီဘက်ကတော့အလင်းဆိုတော့မကြီးတော့အဲ့တော့ဒီလိုလမ်းကြည့်လဲဒီလိုကြည့်လဲရတယ်ဒီလိုကြည့်တယ်နုရင်ကိုယ်ပြီနောက်ဆုံးအရင်လေးဟုတ်ပြန်ချင်းချင်းနောက်တစ်ခုပေါ့ဒါနောက်ဆုံးအရင် ဆိုတော့ဟုတ်ကဲ့ပါတယ်ဒီလိုဆိုရင်စံပြေအဲ့တော့ကိုယ်အိမ်မှာဒီလိုလေးအကွက်ကလေးတွေချပြီးတော့ရေစေးနဲ့ရေဒီလိုကြီးကွက်လေးစေးတရောင်တဲ့စေးဖြော်တာဖြော်တာခုနလိုပဲရေကိုတစစစီရော်ရော်ပြီးတော့ရေရေးချလာလို့ရှိရင်နောက်ဆုံးအဆင့်ကျရင်နောက်ဆုံးအဆင့်ကျရင်ရေအကုန်စေးပလိုက်လို့ဒီစုပ်ထဲမှာကြံတဲ့ အယောင်ပါပါလေးပဲကိုနောက်ဆုံးနိုင်တုံးမှာဖြစ်โอเคရတယ်ဒါလေ့ကျင့်ရမယ်နော်ဒီလိုမျိုးအကွက်ကလေးချပြီးတော့ဒီနေ့ကျွန်တော်တင်ကြပေးသွားတဲ့သင်ခန်းစာတွေကိုအချင်းချင်းအခါခါလေ့ကျင့်ဖို့ကျွန်တော်ပြောပြခြင်းပါလေနောက်ပိုင်းတွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့ တင်ကန်းစာတွေကိုကျွန်တော်ဆက်လက်တင်ကြားပြင်မှာဖြစ်တဲ့အတွက်ကျွန်တော်နဲ့အတူဆက်လက်လေ့လာကြည့်ရှုဖို့ဖိတ်ခေါ်ခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ